ဆရာမဆွေးနွေးမယ်သင်ခန်းစာတော့ Grade 11 Chapter 8ကစာကဲ့သင်ခန်းစာစာကဲ့သင်ခန်းစာကနေပြီးတော့ Theorem เนาะ5ကနေပြီးတော့ 10 ဒီဆရာမတို့ဆွေးနွေးမှာဖြစ်ပါတယ် Theorem 5ရယ် Theorem 6ရယ် Corollary 6.1 ရယ်ဒီ Product Property of Circle ဆိုရဲเนาะခေါင်းစဉ်ဖြစ်ပါတယ်အဲ့တော့ Theorem 5ကိုအရင်ဆုံးစပြီးတော့ဆွေးနွေးပါမယ် Theorem 5ကဘာပြောလဲဆိုတော့လေးကြိုးမြင်းနှစ်ကြောင်းအမှတ်တကူမှာဖြတ်ခဲ့မယ်ဆိုရင်လေးကြိုးမြင်းတစ်ကြောင်းရဲ့ဖြတ်ပိုင်းနှစ်ခုမြောက်လက်သည်အခြားလေးကြိုးမြင်းတစ်ချောင်းရဲ့ဖြတ်ပိုင်းနှစ်ခုမြောက်လက်နဲ့ညီတယ်အဲ့ဒါကိုဆရာမပုံလေးနဲ့ရှင်းပါမယ်ဒါစဝိုင်းစဝိုင်းမှာလေးကြိုးမြင်းနှစ်ချောင်းလေးကြိုးမြင်းနှစ်ချောင်းသည်အမှတ်တစ်ခုမှလာပြီးတော့ဖြတ်မယ် P ဆိုတဲ့အမှတ်ကိုဖြတ်မယ်အဲ့တော့ဖြတ်ခဲ့မယ်ဆိုလို့ရှိရင်နော် AB လေးကြိုး CD ရတယ်လေးကြိုး P မှလာပြီးတော့ဖြတ်မယ်အဲ့ဒါဆိုဆရာမတို့ equation တစ်ချောင်းညီရရမယ်အဲ့တယောက်ထပြီးတော့ပြောပါ AB into BB equal to BC into BD ဟုတ်ပြီနော်အဲ့တော့ဒီအပိုင်းလေးနဲ့ဒီအပိုင်းလေးမြှောက်ရင်ဒီအပိုင်းနဲ့ဒီအပိုင်းမြှောက်လည်းနဲ့ညီမယ်ကဲအခုဆက်ပြီးတော့ဆွေးနွေးမှာတော့ theorem 6 theorem 6ကတော့ဘာပြောလဲဆိုတော့ပြင်ပမှတ်တစ်ခုကနေပြီးတော့စဝိုင်းစီသို့ဆွဲသောဝင်းထိမြင်းနှစ်ထပ်ကိန်းအဲ့ဒီနှစ်ထပ်ကိန်းစီ၎င်းအမှတ်ကနေပြီးတော့နော်စဝိုင်းစီတို့ဆွဲတော့ဝင်းဖြတ်မြင်းနဲ့အပြင်ဘက်ပိုင်းအလျားမြောင်းလက်တို့ညီတယ်တဲ့နော်အဲ့ဒါကိုဆရာမပုံလေးနဲ့ပြောမယ်နော်ဒါစဝိုင်းအစဝိုင်းကနေပြီးတော့ဆရာမတို့နော်တန်းညက်မြင်းတစ်ချောင်းဆွဲမယ်ဝင်းဖြတ်မြင်းတစ်ချောင်းဆွဲမယ်အဲ့တော့ P ဆိုတဲ့အမှတ် T ဆိုတဲ့အမှတ် A B အဲ့တော့ PT သည်ဝင်းထိမြင်း PA သည်ဝင်းဖြတ်မြင်းPB ကအပြင်ဘက်ပိုင်းအဲ့ဒါဆိုရင်ဆရာမတို့ equation တစ်ချောင်းပြောလို့ရပါမယ်ပြောကြည့်ပါဦးတရား PT square equal to PA into PB PT square သည် PA into PB နဲ့ညီမယ်ကဲအခုဆက်ပြီးတော့ပြောမှာတော့ corollary 6.1 စဝိုင်းတစ်ခုရဲ့ပြင်မအမှတ်တစ်ခုကနေပြီးတော့စဝိုင်းစီကိုဆဲတော့ဝင်းဖြန့်မြင်းနှစ်ချောင်းနော်အဲ့ဒီဝင်းဖြတ်မြင်းတစ်ချောင်းမှာဝင်းဖြတ်မြင်းတစ်ချောင်းရဲ့အပြင်ဘက်အလျားနဲ့အပြင်ဘက်ပိုင်းအလျားမြောက်လက်ကအခြားဝင်းဖြတ်မြင်းအလျားနဲ့အပြင်ဘက်ပိုင်းအလျားမြောက်လက်တို့ညီတယ်နော်အဲ့ဒါကိုဆရာမပုံလေးနဲ့ပြောမယ်ဒါစဝိုင်းပြင်မအမှတ်ကနေပြီးတော့ဆရာမတို့လေးကြိုးမြင်းတစ်ချောင်းဆွဲမယ်အဲ့ဒီလေးကြိုးမြင်းကဝင်းဖြတ်မြင်းနှစ်ချောင်းဆွဲမယ်ပြင်မအမှတ်ကနေဝင်းဖြတ်မြင်းနှစ်ချောင်း PA နဲ့ PC ဆွဲမယ်နော်အဲ့ဒါဆိုရင် equation တစ်ချောင်းရလာမယ်အဲ့ဒါတယောက်လောက်ထားပြောပါ PA into PB equal to PC into PT အဲ့ဆိုနားလည်မယ်လို့ထင်ပါတယ်နော်ဒါဆိုရင်ဒီ theorem နဲ့ဆိုင်တဲ့ပုံစံလေးတစ်ပုဒ်လောက်ဆရာမတို့တွေ့ကြည့်အောင်နော်ဖတ်ကြည့်ပါအောင်ပုံစံ parallelogram P2RS P2 equal to 5 cm PR equal to 8 cm QS equal to 6 cm Calculate the length of AR and BR. Okay, PQRS the Anabian Stuka. Arima Samaro PR, PR beta me. I will draw QS beta me. Through the Bamata Piamless Raw, Oma Labiro Piam. As a Samaro Shama, Bashama, less raw.AR နဲ့ PR ကိုရှာပြရမယ်အဲ့တော့ AR နဲ့ PR ရှာဖို့အတွက်ဆံမတို့ပေးချက်တွေပြကြည့်အောင်เนาะအဲ့တော့အရင်ဆုံးကအနေပြန်စုကံလို့ပေးထားတဲ့အတွက်ကြောင့်အနေပြန်စုရဲ့ကုန်သတ္တိကိုသိဖို့မလိုဘူးလားသိပါရဲ့အနေပြန်စုရဲ့ကုန်သတ္တိမှာမျက်နှာချင်းဆိုင်အနားတွေကဘာဖြစ်လဲပြန်လဲတိုင်းနဲ့ညီလဲညီရဲ့
တောင်ဖြတ်မြင်းနေကြတော့ကိုယ်တခုထောက်ဝတ်ပိုင်းမယ်ကဲနောက်ဆိုရင်အရင်ဆုံးပေးထားတာဘယ်လဲအောင်ပေးထားလဲပီချူပီချူနဲ့မှန်းညီမလဲအဲ့ဒါဆိုရင်ပီချူကဘယ်လောက်လို့ပေးထားလဲ5 cm အဲ့ဆိုရင်ပီချူကလည်း5 SR ကလည်း5 cm ဟုတ်ပြီနောက်တစ်ခါဘာပေးထားသေးလဲဆိုတော့PR equal to 8 cm. PR ဒီတောင်ဖြတ်မြင်းဖြစ်တဲ့အတွက်ကြောင့်ဘယ်သူနဲ့ဘယ်သူညီွားမလဲ PO နဲ့ OR PO ဒီဘယ်သူနဲ့ညီွားလဲ OR နဲ့ညီွားအဲ့ဆိုရင် PO equal to OR equal to ဘာရမလဲ AR2 equal to 4 cm. ဟုတ်ပြီနောက်ထပ်ဘာပေးထားသေးလဲ2S ဟုတ်ပြီ 2S ကိုဘယ်လောက်လို့ပေးထားလဲ6 cm ဟုတ်ပြီ 2S ဒီလေတောင်ဖြတ်မြင်းဖြစ်တဲ့အတွက်ကြောင့်ဘာနဲ့ဘာနဲ့ညီမလဲ O2 equal to OS equal to ဘာရမလဲ6 equal to 3 cm ဟုတ်ပြီအဲ့ဒါဆိုရင်ဆရာမတော့ပေးချက်တွေသုံးပြီးတော့ရှာလို့ရတာအကုန်ရှာထားပြီးပြီအဲ့တော့သူဘာလို့ကျင်တာလဲဆိုတော့ AR နဲ့PR အဲ့တော့ AR ကိုကြည့်လိုက်တဲ့ခါကျတော့ AR ဒီ PR ပေါ်မှာမရှိဘူးလားရှိပါတယ်ရှိတယ် PR ပေါ်မှာရှိတယ်အဲ့ဒါကြောင့်မလို့ဆရာမတို့ဒီ AR လေးရဖို့အတွက်ဆိုရင်ဆရာမတို့ OR တန်းကနေ OA ကိုနှုတ်လိုက်ရင်ရတယ်အဲ့ဒါကြောင့်ဆရာမတို့သုံးချရမယ့် theorem ဘာလဲဆိုတော့ဒီ OA လေးရဖို့အတွက်ဆရာမတို့အရင်ဆုံးစဉ်းစားမယ်အဲ့တော့စဉ်းစားတော့ PA နဲ့ QSC ဘာဖြစ်နေလဲ A2 ဟုတ်တယ်နော် PA နဲ့ QSC ဘာလဲဟဲ့ A2 အဲ့ဒါကိုဆရာမတို့ကP A N Q S R got သူတို့ကလေးကြိုးတွေဖြစ်ပြီးတော့ဘယ်မှာဖြတ်နေလဲဆိုတော့ O မှာလာပြီးမလုပ်လဲဖြတ်နေတယ်ဒါဆိုဆရာမတို့ theorem 5 အရဆိုဆရာမတို့ equation follow လို့ရပါပြီเนาะ equation follow လို့ရပါပြီဆိုတော့ blue equation ရမယ်တယောက်လောက်ထပ်ပြပါ P O into O A equal to O 2 into O S အဲ့ P O နေရာမှာဘယ်သူ့ကိုစားသွင်းမလဲ4 P O နေရာမှာ4ဟုတ်ပြီ O A နေရာမှာ OA O Q နေရာမှာ3 O S နေရာမှာ3အဲဒါဆိုရင် O A ကိုလိုချင်တော့မလုပ်မလဲ9 ဒါဆိုရင် O A equal to ဘာရွာလဲ2.25 cm ဟုတ်ပြီအဲ့တော့ဆရာမတို့ဒီ O A ရသွားပြီလိုချင်တာက AR အဲ့တော့ O A ကို AR နဲ့ပေါင်းလို့ရှိရင် OR မရဘူးလားใช่ครับอ่ะแล้วดิโลยีไล่มั้ย OA plus AR equal to OR อ่ะแล้ว OA เนี่ยมาดิมาชานาพี่ตาဖြစ်တဲ့အတွက် 2.25 plus AR equal to ဘာနဲ့တန်းညီမလဲ4อ่ะแล้ว AR equal to ตั้งနှုတ်လိုက်တော့ဘယ်လောက်ရသွားလဲဟေး 1.75 cm ဟုတ်ပြီသူလိုချင်တဲ့ AR ရသွားပြီဘယ်သူကြံသေးလဲBR အဲ့တော့ BR ကိုစဉ်းစားတော့ BR ဒီဘယ်ပုံမှန်သက်ရှိလဲဆိုတော့ SR ပုံမှန်ရှိတယ်။ဒါဆို R ဒီပြင်မမှန်။ဒါမှမဟုတ် SR နဲ့ PR ဒီဆရာမတို့ပြင်မမှန် R နေဆွဲတဲ့ဝင်းဖြန့်မြင်းเนาะ SR နဲ့ PR ဒီဝင်းဖြန့်မြင်းဒါဆိုရင်သူဒီဝင်းဖြန့်မြင်းဖြစ်တဲ့အတွက်ကြောင့်သူနဲ့ဆိုင်တဲ့သီကိုတော့ဆရာမတို့သုံးလို့ရပါပြီเนาะအဲ့ဒီ equation လေးတစ်ယောက်ထပြောကြည့်ပါဦး SR into SR into BR BR equal to equal to BR into BR into AR AR မှန်တယ်နော် PR ကို AR နဲ့မြောက်မှာဟာအဲ့တော့ SR နေရာမှာဘာကိုစားသွင်းမလဲဘာကိုစားသွင်းမလဲကြည့်လိုက် SR 5အဲ့ဟုတ်ပြီ5စားသွင်းမယ် BR နေရာမှာ BR BR ပဲ PR နေရာမှာ A AR နေရာမှာ1.75 ဟုတ်ပြီအဲ့ဒီ5ကိုဒီက 1.5 နဲ့လာပြီးတော့ကျင်းလိုက်မယ်ဆိုရင် BR equal to 8 into 0.35 အဲ့တော့ BR equal to 8နဲ့လာမြောက်လိုက်တော့ဘာရသွားမလဲ 2.8 cm ကဲအဲ့တော့သူလိုချင်တာဒီ AR နဲ့ BR နှစ်ခုလုံးရသွားပြီလားရသွားပြီနားလည်နော်ဒီနားလေလို့ရှိရင်အခုဆရာမဆက်ပြီးတော့ဆွေးနွေးမယ် theorem ကတော့ theorem 7ကနေပြီးတော့ tan θ ဖြစ်ပါတယ် theorem 7ကနေ tan θ ဒီ concyclic points and converse theorem ဖြစ်ပါတယ်အဲ့တော့ theorem 7ကိုမပြောခင်မှာဆရာမတို့ concyclic points andConverse theorem.
တော့ concycle နဲ့ cycle ဆိုအဆင်မသိဖို့လိုရယ်နော် concycle ဆိုတာဘာကိုကုစားပြုလဲဆိုတော့ဥပမာအဖြစ် a, b, c, d, r concycle လို့ဆင်မလို့ပြောလို့ရတယ်သူဒီဘာကိုကုစားပြုလဲဆိုတော့ point ကိုကုစားပြုတယ် a, b, c, d ဆိုလို့ရှိရင်တော့ဆင်မလို့ cycle လို့ပြောလို့ရတယ်ဒါကတော့ quadrilateral ကိုကုစားပြုတယ် stugan ကိုကုစားပြုတယ်နော်ဒီလို comma လေးရင်းနဲ့ထည့်ရတာဒီ point ကိုကုစားပြုပြီးတော့ကောမမပိုင်ရဲနဲ့ရေးတာဒီသူကံကိုကိုစားပြီအဲ့တူရန်7ကိုဆင်မဆွေးရပါမယ်တူရန်7ကဘာသူရဲ့ပြောင်းပြန်လဲဆိုတော့ converse of corollary 1.1 ဒါဆို corollary 1.1 ကိုဆင်မလို့သိဖို့လိုတယ်เนาะစောစောကပြောထားပြီးသားဆိုတော့လေရှေ့ပိုင်းမှာဆင်မတို့ corollary 1.1 သိထားပြီးသားဖြစ်တဲ့အတွက်ဆင်မတစ်ခေါက်ပြန်ပြောပြမယ်เนาะအတူညီတဲ့အဝင်းပိုင်းမှာခန်းဆောင်ထားတဲ့ဒေါင်းတွေကတူညီတယ်လို့ပြောတယ်အဲ့ဒါကိုဆင်မတို့ပြောင်းပြန်ပြန်ပြီးတော့ပြန်ပြောမယ်เนาะမြင်းပိုင်းတစ်ခုထဲမှာဆင်မတို့လာပြီးတော့ဒေါင်းတွေတူညီတယ်အဲ့ဒီလိုတူညီခဲ့မယ်ဆိုရင်เนาะဒါ alpha beta အဲ့လိုတူညီခဲ့မယ်ဆိုရင်အဲ့တော့ a b c d အမှတ်လေးမှတ်เนาะalpha ဒီ beta မင်းလာတူညီခဲ့မယ်ဆိုရင် a, b, c, d, r concycle လို့ဆင်မလို့ပြောမယ်เนาะအဲ corollary 1.1 ကိုပြောင်းပြန်ပြန်ပြောတာနောက် theorem 8ခါကျတော့ converse of corollary 1.2အဲ့ဒါဆိုရင် corollary 1.2 ကိုဆင်မပြန်ပြောပြပါမယ်။ corollary 1.2 ကတော့စဝိုင်းချမ်းထဲမှာရှိတဲ့ထောင်က90ပါတဲ့။အဲ့ဆိုရင်ဆင်မတို့စဝိုင်းတစ်ခုစဝိုင်းချမ်းလေးအဲ့ထဲမှာဆင်မတို့ထောင်တစ်ခုထည့်လိုက်မယ်။အဲ့ဒီထောင်ကိုဆင်မတို့လာပြီးတော့စဉ်းစားမယ်။သူ့ပြောင်းပြန်ပြန်ပြောခြင်းလို့နော်။အဲ့တော့ a b c သူက90အဲ့တော့ဘယ်လိုပြောမလဲဆိုတော့တိကံ ABC မှာဆင်မတို့in triangle abc ဒေါင်း a ဒီ90ဒီဂရီဖြစ်ပြီးတော့ bc ဆိုတဲ့အလင်အားဒီသူ့ကိုဆင်မလို့ဘာလို့သတ်မှတ်လဲဆိုတော့ဒိုင်ယာမီတာလို့သတ်မှတ်လိုက်မှာဒိုင်ယာမီတာဆိုတာအချင်းကိုပြောတာပါအချင်းမြင်သူ့ကိုအချင်းမြင်လို့သတ်မှတ်ပြီးတော့ဒါ circle bec ကိုဆင်မလို့ဆွဲလိုက်မှာဆိုရင်အဲ့ဒီ circle bec လေးဒီ passes through vertex a a ဆိုတဲ့အမှတ်ကလေးကိုဖြတ်သွားမယ်เนาะ triangle abc မှာ angle a ဒီ90 degree ဖြစ်ပြီးတော့ bc ကိုဆင်မတို့ diameter အနေနဲ့ circle ဆွဲခဲ့မယ်ဆိုရင်အဲ့ဒီ circle လေး bec ဒီဘယ်အမှတ်ကိုဖြတ်သွားလဲဆိုတော့ a ဆိုတဲ့အမှတ်ကိုဖြတ်သွားပါတယ်အဲ့ဒါ theorem 8 now theorem 9 theorem 9ကတော့ဘယ်သူ့ကိုပြောင်းပြန်လာမလဲဆိုတော့ converse ofcorollary 1.3 ဒါဆို 1.3 ကိုဆင်မပြန်ပြီးတော့ပြောပါမယ် 1.3 ကဘာပြောလဲဆိုတော့စဝိုင်းတွင်းညစတုကန်ရဲ့မျက်နှာချင်းဆိုင်တောင်းနှစ်ခုပေါင်းရင်180စတုကန်တစ်ခုမှာမျက်နှာချင်းဆိုင်တောင်းနှစ်ခုပေါင်းလိုက်မယ်ပေါင်းလိုက်လို့အဲ့ဒီတောင်းနှစ်ခုတည်း180နဲ့ညီခဲ့မယ်ဆိုရင်အမှတ်၄မှတ်တည်း concycle ဖြစ်မယ်သူ့ကို alpha ထားလိုက်မယ်သူ့ကို beta ထားလိုက် alpha ဒီ beta နဲ့ပေါင်းလိုက်လို့180 degree သာရှိခဲ့မယ်ဆိုရင်a, b, c, d, r concycle now theorem 10ကိုဆက်ပြီးတော့ဆွေးနွေးပါမယ် theorem 10ကတော့ converse of theorem 5 and corollary 6.1 ဖြစ်ပါတယ်အဲ့တော့ theorem 5ကိုပြောင်းပြန်လာမယ်ဆိုတော့ theorem 5ကဘာပြောလဲဆိုတော့လေးချုံမြင့်နှစ်ချောင်းเนาะအဲ့ဒီလေးချုံမြင့်နှစ်ချောင်းကအမှတ်တစ်ခုမှဖြတ်မယ်เนาะအဲ့ဒီလေးချုံမြင့်နှစ်ချောင်းရဲ့အပိုင်းနှစ်ခုမြောင်းလက်ကအခြားလေးချုံမြင့်ချောင်းရဲ့ဖြတ်ပိုင်းနှစ်ခုမြောင်းလက်နဲ့ညီခဲ့မယ်ဆိုရင်เนาะကြောင်းမြင့်ပြန်လည်လိုက်တဲ့အခါမှာဆင်မတို့เนาะမြင်းနှစ်ချောင်းဒီအမှတ်တစ်ခုမှလာဖြတ်မယ်အပိုင်းနှစ်ခုမြောင်းလက်ကအခြားအပိုင်းနှစ်ခုမြောင်းလက်နဲ့ညီခဲ့မယ်ဆိုရင်ဒီအမှတ်လေးမှတ်စလုံးဒီ concycle เนาะ 6.1 ကတော့ဘာပြောလဲဆိုတော့ပြင်းမမှတ်ကနေဆွဲတဲ့ဝင်းဖြတ်မြင့်နှစ်ချောင်းအဲ့တော့ဝင်းဖြတ်မြင့်နှစ်ချောင်းအလှယားနဲ့အပြင်ဘက်အလှယားမြောင်းလက်ကခြားဝင်းဖြတ်မြင်းနဲ့အပြင်ဘက်ပိုင်းအလျားမြောက်လာညီခဲ့မယ်ဆိုရင်เนาะအဲ့ concycle ဖြစ်တယ်။ပြောင်းပြန်ပြန်ပြောမယ်ဟုတ်လား။ဒီအမှတ်เนาะပြင်းမမှတ်ကနေပြီးတော့ဆွဲထားတဲ့မြင်းနှစ်ချောင်းမှာအပိုင်းအရှည်နဲ့ဒီအပိုင်းအတူလေးမြောက်လာကဒီအပိုင်းအရှည်နဲ့ဒီအပိုင်းအတူလေးမြောက်လာညီခဲ့မယ်ဆိုလို့ရှိရင်ဆရာမတို့က
အဲ့ဒီအမှတ်၄မှတ်စလုံးဒီ concyclic a comma b comma c comma d are concyclic.နားလည်းမယ်လို့ထင်ပါတယ်เนาะဒီအပိုင်းလေးနှစ်ခုဒီအပိုင်းနဲ့ဒီအပိုင်းမြောက်တာဒီအပိုင်းနဲ့ဒီအပိုင်းမြောက်တာနဲ့ညီမယ်ဆိုရင်เนาะဒီမှာလည်းဒီတိုင်းပဲဒီအပိုင်းအရှည်နဲ့အပိုင်းတူမြောက်တာဒီဒီအရှည်နဲ့ဒီတူမြောက်တာနဲ့ညီခဲ့မယ်ဆိုရင်เนาะဒီအမှတ် ABCD အမှတ်၄မှတ်စလုံးက concyclic ကဲအဲ့ဒါဆိုသူနဲ့ဆိုင်နေပုံစံလေးဖတ်ကြည့်အောင် From any point on the BCC of triangle ABC a line is drawn between AB and EAnd such that angle BDE equal to angle A. Prove BE into BA equal to BD into BC. And how be BC on my Siamma or D so that matter cool you like. You will all eat a magan if you don't Siamma or mean the young swimming. So that I mean young the A, B, O, Labrador, E, my Labrador, PM. E, down BDE, down A, and Labrador, Nime.ဒါဆိုသူရှာကျင်တာဗာလဲဆိုတော့ BE ဆိုတဲ့အပိုင်းနဲ့ BA ဆိုတဲ့အပိုင်းကိုမြှောက်မယ် equal to BD ဆိုတဲ့အပိုင်းနဲ့ BC ဆိုတဲ့အပိုင်းကိုမြှောက်အဲ့ဒါမြှောက်လန့်နှစ်ခုညီကျင်တယ်အဲ့ဒါဒီမြှောက်လန့်နှစ်ခုညီဖို့အတွက်ဆရာမတို့စဉ်းစားရမယ်ဘယ်လိုစဉ်းစားမလဲဆိုတော့ B ဆိုတဲ့အမှတ်ကနေစဉ်းစားတယ် BE ဆိုတဲ့အပိုင်းအတူလေးနဲ့ BA ဆိုတဲ့အပိုင်းအရှည်ကိုဒီ B မှတ်ကပဲ BD ဆိုတဲ့အပိုင်းနဲ့ BC ဆိုတဲ့အပိုင်းမြောက်လက်အဲ့ဒီနှစ်ခုကညီရမယ်ဆိုတော့ဆရာမတို့ကသီအိုရမ်ပြန်ပြီးစဉ်းစားမယ်ဒီနှစ်ခုညီဖို့ဆိုလို့ရှိရင်ဒီ ACDE ဒီ concyclic ဖြစ်ရမယ်အဲ့ဒီလို concyclic ဖြစ်မှသာလျှင်သူ့လိုချင်တဲ့မြောက်လက်ကညီမယ်ဒါဆိုဆရာမတို့ဒီအမှတ်၄မှတ်က concyclic ဖြစ်မဖြစ်ဆရာမတို့စဉ်းစားမယ်ဘယ်ကနေစပြီးစဉ်းစားမယ်ပေးချက်ကနေစပြီးစဉ်းစားမယ် angle BDE ဒီဘာနဲ့ညီရလို့ပေးထားလဲဆိုတော့ angle A နဲ့ညီရလို့မပေးထားဘူးလားပေးထားတယ်။နောက်ဆိုဆရာမတို့ဒီကနေထားစပြီးစဉ်းစားလိုက်။အဲ့ဆိုဒီထောင်းနဲ့ဒီထောင်းညီနေတယ်ဆိုဆရာမတို့စဉ်းစားလို့ရပါပြီ။သူ့ပေးနာလေးကတော့သူ့ဆရာမ alpha လို့ထားလိုက်။ဒါဆိုရင်ဒီထောင်းနဲ့ alpha နဲ့ပေါင်းလိုက်ရင်ဘယ်လောက်ရပါလဲ။ 180°. ဒါဆိုရင်ဒီထောင်းနဲ့မှာထောင်းအိုကိုအစားသွင်းလိုက်မယ်ဆိုရင်ထောင်းအိနဲ့ alpha ပေါင်းလိုက်ရင်ဘယ်လောက်ဖြစ်သွားလဲ။ 180°. ဒါဆိုရင်ဒီ ACDE ဒီ concyclic ဖြစ်သွားတယ်။အဲ့လို concyclic ဖြစ်သွားပြီဆိုရင်သူ့လိုချင်တဲ့ဒီအပိုင်းလေးနဲ့ဒီအပိုင်းမြောက်လာသည်ဒီအပိုင်းတူလေးနဲ့ဒီအပိုင်းရှည်မြောက်လာနဲ့ညီသွားမယ်။အဲ့ဒါကိုဆရာမတို့ချရည်မယ်ဟုတ်လား။angle BDE ကိုဆရာမတို့ဘာနဲ့ပေါင်းလိုက်မလဲဆိုတော့ alpha နဲ့ပေါင်းလိုက်မယ်ဘာနဲ့ညီသွားလဲ 180°. ဒီနေရာမှာဘယ်သူ့ကိုအစားသွင်းလိုက်မလဲ angle A + alpha equal to 180°. ဒါဆို angle A နဲ့ angle alpha နဲ့ကိုဆရာမကဘာလို့ပြောလို့ရသွားပြီလဲဆိုတော့ထောင်းဖြောင်းဖြည့်ဖက် angle A and alpha are ဘာဖြစ်သွားပြီလဲဆိုတော့ထောင်းဖြောင်းဖြည့်ဖက်ဖြစ်သွားပြီ။ဒါဆိုရင်သူ့လိုချင်တဲ့အမှတ်လေးကအေရဲ့A, C, D, E are concyclic. All right, that's it. Concyclic ဖြစ်သွားပြီဆိုတော့သူ့လိုချင်တဲ့ BE ဆိုတဲ့အပိုင်းလေးကိုဆရာမတို့ BA နဲ့မြှောက်မယ်. equal to BD ဆိုတဲ့အပိုင်းလေးကို BC နဲ့မြှောက်တာ ਨੇ ညီသွားမှာ. Okay. နားလည်မယ်လို့ထင်ပါတယ်เนาะအဲ့လိုနားလဲလို့ဆိုရင်ဒီနေ့ဆရာမရှင်းပြခဲ့တာ theorem 5ကနေပြီးတော့ theorem 10 ထိ theorem 5ကဘာပြောလဲဆိုတော့လေးချိုးမြင့်နှစ်ချောင်းအမှတ်တစ်ခုမှဖြတ်မယ်ပထမလေးချိုးရဲ့ဖြတ်ပိုင်းနှစ်ခုမြောက်မယ်ဒုတိယလေးချိုးရဲ့ဖြတ်ပိုင်းနှစ်ခုမြောက်လည်းနဲ့ညီတယ် theorem 6ကကြတော့ပြင်ပအမှတ်တစ်ခုကနေပြီးတော့စဝိုင်းစီစုဆွဲသောဝင်းထိပ်မြင့်အဲ့ဒီဝင်းထိပ်မြင့်ဆရာမတို့နှစ်ထပ်တင်လိုက်မယ်သူ့ရဲ့အလျောက်နှစ်ထပ်တင်လိုက်အဲ့ဒီအမှတ်ကပဲဆရာမတို့ကဝင်းဖြတ်မြင့်ဆွဲမယ်ဆွဲလိုက်တဲ့ဝင်းဖြတ်မြင့်ရဲ့ပြင်ပပိုင်းအဲ့ဒီနှစ်ခုမြောက်လည်းနဲ့ညီမယ်တဲ့နော်အဲ့ဒါက theorem 6 polarized 1.1 ကတော့ပြင်ပမှတ်ကနေပြီးတော့ sin ကိုဝင်းဖြန့်မြင်းနှစ်ကြောင်းဆွဲမယ်အဲ့ဒီအမျိုးဝင်းဖြန့်မြင်းနှစ်ကြောင်းမှာပထမဝင်းဖြန့်မြင်းရဲ့အလျားနဲ့အပြင်ဘက်ပိုင်းမြောက်လက်ကဒုတိယဝင်းဖြန့်မြင်းရဲ့အလျားနဲ့အပြင်ဘက်ပိုင်းမြောက်လက်ညီတယ်တဲ့အဲ့ဒီ theorem เนาะ5ရဲ့ theorem 6ရဲ့ polarized 1.1 ကိုဘာလို့ခေါ်လဲဆိုတော့ product property of circles လို့ဆင်မလို့ခေါ်တယ်เนาะ now theorem 78 9 10 4ခုအဲ့ဒီ4ခုမှာကြတော့ theorem 7က converse of corollary 1.1 corollary 1.1 ကိုပြောင်းပြန်နှံလိုက်တာအဲ့လိုပြောင်းပြန်နှံလိုက်တဲ့အတွက်ကြောင့်မြင်းပိုင်းလေးတစ်ပိုင်းတစ်ခုလွဲမှာပဲဓာတ်နှစ်ခုတူညီတဲ့ဓာတ်နှစ်ခုခန်းဆောင်ရမယ်ဆိုလို့ရှိအဲ့ဒီအမှတ်လေးမှတ်ဒီ concyclic เนาะစဝိုင်းနဲ့မှာတွားပြီးတော့စဝိုင်းအပေါ်မှာတွားပြီးတော့ရအောင်
ငါအဲ့ဒါ theorem 7ပဲ theorem 8ကကြတော့ quadratic 1.8 ကိုပြောင်းပြန်နိုင်တယ်1.8ကမှပြောလဲနော် quadratic 1.2 ကိုပြောင်းပြန်နိုင်တယ်1.2ကိုပြောင်းပြန်နိုင်တော့ quadratic 1.2 ကစဝိုင်းကနေမှရှိတဲ့ထောင်းက90လို့ပြောတယ်အဲ့တော့ဆင်မတို့ theorem 8မှာကြတော့ဘာလုပ်လဲဆိုတော့အဲ့ဒီ3ငါးလေးတစ်ခုမှာ down တစ်ခုကိုဆင်မတို့ကဘာလို့ထားလိုက်လဲ a ဆိုရက်ထောင်းလို့ထားလိုက်မှာအဲ့ထောင်းဒီ90ဒီBC ဆိုရဲအနားကိုဆံမတော့အချင်းအနေနဲ့ထားပြီးစဝိုင်းဆွဲလိုက်အဲ့လိုဆွဲလိုက်လို့ရှိရင်အဲ့ဒီစဝိုင်းဒီ90ဒီဂရီရှိတဲ့ထောင်းကိုဖြတ်သွားမယ်အဲ့ဒါက theorem 8 theorem 9ကကြတော့ quadratic 1.3 ကိုပြောင်းပြန်လိုက်မယ် quadratic 1.3 ကဘာပြောလဲဆိုတော့စဝိုင်းတွင်းရစတုကဲမိနစ်ချင်းဆိုင်တောင်းနှစ်ခုပေါင်း180ဒါဆိုပြောင်းပြန်ပြန်လှန်လိုက်တဲ့အခါစတုကံတစ်ခုမှာမိနစ်ချင်းဆိုင်တောင်းနှစ်ခုပေါင်းလိုက်မယ်အဲ့လိုပေါင်းလိုက်လို့180ရရတယ်ဆိုရင်အဲ့ဒီအမှတ်လေးမှတ်ဒီ concyclic စဝိုင်းပေါ်မှာရှိမယ်လို့ပြောတာเนาะtheorem 10 theorem 10ကကြတော့เนาะ theorem 5နဲ့ quadratic 6.1 ကိုပြောင်းပြန်ပြန်ပြောမယ်အဲ့တော့ theorem 5မှာဗာပြောထားတယ်เนาะလေးချုပ်မြင့်တစ်ချောင်းမြောင်းလိုက်မြောက်လို့အပိုင်းလေးချုပ်မြင့်တစ်ချောင်းရဲ့ဖြတ်ပိုင်းနှစ်ခုမြောင်းလိုက်ကအခြားလေးချုပ်မြင့်တစ်ချောင်းရဲ့ဖြတ်ပိုင်းနှစ်ခုမြောင်းလိုက်နဲ့ညီတယ်လို့ပြောလိုက်တာပြောင်းပြန်ပြန်လှန်လိုက်တဲ့အခါမှာမြင့်နှစ်ချောင်းအမှတ်တစ်ခုမှသတ်ဖြတ်မယ်ဖြတ်တဲ့အခါမှာပထမမြင့်ချောင်းရဲ့ဖြတ်ပိုင်းနှစ်ခုမြောက်ချင်းဟာဒုတိယမြင့်ရဲ့ဖြတ်ပိုင်းနှစ်ခုမြောင်းလိုက်နဲ့ကညီခဲ့မယ်ဆိုရင်အဲ့ဒီအမှတ်လေးမှတ်စလုံးကြီး concyclic เนาะကော်ရာကြီးစစ်ပိုင်းဝမ်းကကြတော့ဘာပြောလဲဆိုတော့မြမမကနေစဝိုင်းစီကိုဝင်းဖြတ်မြင်းနှစ်ကြောင်းဆွဲလိုက်မယ်အဲ့ပထမဝင်းဖြတ်မြင်းအလျားနဲ့အပြင်ဘက်အလျားမြတ်အဲ့လိုမြလို့ရတဲ့အဖြေနဲ့ဒုတိယဝင်းဖြတ်မြင်းရဲ့အလျားနဲ့အပြင်ဘက်ပိုင်းမြောက်လာလာပြီးတော့ညီမယ်ဆိုရင်အဲ့ဒီအမှတ်လေးမှတ်သည် concyclic အဲ့တော့ဖြောင်းပြန်ပြန်လာတော့ဘာဖြစ်လဲအမှတ်တစ်မှတ်ကနေမြင်းနှစ်ကြောင်းဆွဲမယ်ဆွဲလိုက်တဲ့အခါမှာမြင်းပိုင်းအတိုလေးနဲ့မြင်းပိုင်းအရှည်လေးမြောက်မယ်အဲ့လိုမြောက်လို့ရတဲ့အဖြေနဲ့เนาะအခြားနောက်မြင်းမြင်းတစ်ချောင်းရဲ့အရှည်နဲ့အတူနှစ်ခုမြောင်းလိုက်အဲ့ဒီမြောင်းလိုက်နှစ်ခုကညီသွားမယ်ဆိုလို့ရှိရင်တဲ့အဲ့ဒီအမှတ်လေးမှတ်က concyclic ဖြစ်တယ်။ဒါအဲ့ဒါဆိုရင် theorem 5ကနေ theorem 10အထိနားလည်ပြီလို့ထင်ပါတယ်။နော်နားလည်ကြရလားနားလည်ပါလေဟုတ်ပြီအဲ့ဒါဆိုရင်တင်ကန်းစာကိုဒီမှာပဲရန်ထားကြအောင်မကြောင်းသာဒီနာရေးချမ်းပါရေးကြီး